မြန်မာနိုင်ငံမှာလူသန်းချီအသုံးပြုတဲ့မိုဘိုင်းတယ်လီဖုန်းတွေကိုနိုင်ငံသားစီစီရဲကပ်ပြားနဲ့တကွမဖြစ်မနေမှတ်ပုံတင်ဖို့စစ်ကောင်စီကဖိအားပေးနေပါတယ် MPD Atom Oridu နဲ့စစ်တပ်ဒစိမ့်ပိုင်းပိုင်ဆိုင်တဲ့ Midel ကုမ္ပဏီတွေရဲ့စင်ကတ်တွေကို2023ခုနှစ် January 31ရက်နေ့နောက်ဆုံးထားပြီးမှတ်ပုံတင်ရမှာပါမှတ်ပုံမတင်တဲ့စင်ကတ်တွေကိုပိတ်သိမ်းမယ်လို့စစ်ကောင်စီပို့ဆောင်ရင်းနဲ့ဆက်သွယ်ရေးဝန်ကြီးဌာနက2022ခုနှစ်စက်တင်ဘာလ19ရက်နေ့ကတကြိမ်နိုဝင်ဘာလ3ရက်နေ့နဲ့5ရက်နေ့တွေမှာသတင်းစာတွေမှာထုတ်ပြန်ကြေညာခဲ့ပါတယ်။မှတ်ပုံတင်ထားတဲ့စင်ကတ်တွေကတဆင့်အတိုက်ခံတွေကိုနောက်ရောက်ခံလိုက်လို့ရတယ်လို့ငင်းညာရဲ့လုံခြုံရေးဆိုင်ရာမြန်မာ Institute MIPS ရဲ့အမှုဆောင်ညွှန်ကြားမှုဒေါက်တာမင်းစော်ဦးကပြောပါတယ်။တယ်လီဖုန်းတွေကိုသုံးပြီးတော့ဆက်သွယ်တဲ့အခါမှာဘယ်လိုတွေသုံးနေလဲတယ်လီဖုန်းစင်ကတ်တွေရနေပြီးတော့ဒီတချို့လုံခြုံရေးကိစ္စတွေမှာဟာလာမတိုက်ခိုက်ရေးကိစ္စတွေဒါတွေနဲ့ဆက်သွယ်ပြောကြတာမျိုးရှိတယ်ဆိုလို့ရှိရင်ဒါတွေကိုနောက်ခံလိုက်လို့ရအောင်ဆိုတဲ့ဟာတစ်ခုပါတယ်ပေါ့နော်နောက်တစ်ခုကကြတော့ remote control ဘုံပေါ့နော်ဒါကိုစင်ကတ်တွေပုံပြီးခွဲကြတာဒါကတော့ကျွန်တော်မြန်မာပြည်တစ်ခုတော့မဟုတ်ပါဘူးဟိုဒါတွေကိုဟိုကန့်တကြီးချက်တဲ့သဘောပါဒါဟာစစ်ကောင်စီအာဏာတည်မြဲရေးကျိုးပန်းချက်တစ်စိတ်တစ်ပိုင်းဖြစ်ပြီးပြည်သူတွေကိုပိုပြီးထိခိုက်လာလိမ့်မယ်လို့လုံခြုံရေးအမြင်ပေါ်လို့တဲ့ရန်ကုန်မြို့ကလူငယ်တူကပြောပါတယ်ဆိုတော့ဒီညမနိုင်ငံမှာကြတော့အာနာချင်းစနစ်ချင်းသုံးနေတဲ့အစိုးရကသူတို့ရဲ့အာနာဒီမြေကြီးကိုပဲအလေးထားကြတယ်ဒီလိုလုပ်ရတဲ့ကြောင့်ကျွန်တော်ပြည်သူတွေအနေနဲ့ဟိုထိခိုက်နိုင်တယ်ဒီအာနာချင်းစနစ်ကိုစန့်ကျင်တဲ့သူတွေကိုဖမ်းနေစင်ကကနေပြီးတော့ကျွန်တော်မှတ်ပုံနေထားတဲ့နာမည်တွေကိုလိုက်တာရှိတယ်ပြီးတော့ဒီနေရာလေးစာကြီးကိုလိုက်တာရှိတယ်ဒီစင်ကတ်တွေကိုဂျာဖြတ်နောက်နောက်ပဲပြုလုပ်နိုင်နိုင်တယ်အဓိကပြောချင်တာကတော့ဒါရွေချက်ပေါ်ပဲမူတည်ရလို့တော့ကျွန်တော်တင်တယ်စေအာနာရှင်စန့်ကျင်ရဲ့လှုပ်ရှားနေသူလူငယ်တူကလည်းစစ်ကောင်စီဟာသူ့ကိုစန့်ကျင်သူတွေအချင်းချင်းချိတ်ဆက်ဆောင်ရွက်မှုတွေကိုဟန်တားဖို့ကြိုးစားနေတာလို့ပြောပါတယ်ပန်းစင်ကတ်တွေဖြတ်သိမ်းတာလည်းတကယ်တော့အင်တာနက်တွေဖြတ်သိမ်းလို့မျိုးပါပဲအဓိကတော်လိုင်းရေးသမားတွေချိန်ဆက်ရဆက်တွေရခက်ခဲအောင်သူတို့လုပ်တာပေါ့နော်ဒီလိုမျိုးအခက်ခဲတွေအားလုံးရှင်ဆိုင်ရလို့ဒီတော်လိုင်းရေးကိုအရှုံးပေးချင်တာလေးတွေဖြစ်အောင်မျိုးသူတို့လုပ်တဲ့သဘောပေါ့ဒါပေမဲ့ပြည်သူတွေဘက်ကကြည့်ရင်လည်းဆက်ပို့ပြီးဆုံးရှုံးစရာဘာမှမရှိတော့ဘူးလေအဲ့တော့အဆုံးထိသွားမယ်လို့ဆုံးဖြတ်ထားတဲ့သူတွေပဲဆိုတော့ဒီပြဿနာတွေလည်းသူတို့ရှင်ဆိုင်တော်လာနိုင်ရမှာပါစစ်ကောင်စီဟာမိုဘိုင်းတယ်လီဖုန်းတွေကိုကြားဖြတ်နားထောင်နိုင်ပြီးဉာဏ်ရည်တုနီးပညာ AI စနစ်နဲ့အာနာရှင်စန့်ကျင်ရဲ့စကလုံးတွေကိုအတန်ဖန်းယူထားနိုင်ခြေရှိသလိုအိမ်တန်ရာရောက်လာရောက်ဖန်းစည်းဖို့အထိဖြစ်နိုင်တယ်လို့လုံညုံရဲရအမြင်ပေါ်လို့တဲ့နီးပညာရှင်လူငယ်တူကသုံးသပ်ပါတယ်။ဒါစနစ်တရားမလုပ်နိုင်ဘူးလူအင်အားလည်းမရှိဘူးပေါ့နော်။ပြီးတော့စနစ်ချလုပ်ခဲ့ဘူးတဲ့လူတွေကလည်းမဟုတ်ဘူးသူတို့ရ။အဲ့တော့သူတို့ကယူပေါင်းနေရှိတယ်။ဥပမာကျွန်တော်ဒီ Midday ဆိုရှင်ဥပမာကျွန်တော်လမ်းပေးပါတယ်ဒီ Register လုပ်ပြီးသားလုပ်ဆရာမလုပ်တဲ့ခက်တယ်အတက်ကူ900ဆောင်းတဲ့ရောင်းလေအဲ့လိုကလေးကြီးတော့တခြားတယ်လီဖုန်းတွေတိတ်တုံတော့အခုပြောဒီ Oriduro solution လေအဲ့လိုမျိုးရောင်းလာရရှိတယ်။ဘိုင်းတင်းကတော့အများဆုံးပေါ့နော် security concern ရှိတဲ့လူတွေကတော့အဲ့လိုမျိုးပြန်သုံးတာကောင်းတယ်အဲ့လိုအချက်ပေးတယ်။စင်ကတ်အသုံးပြုသူတွေရဲ့စိုးရိမ်မှုနဲ့ပတ်သက်လို့မေးမြန်းနိုင်ဖို့စစ်ကောင်စီပို့ဆောင်ရင်းနဲ့ဆက်သွယ်ရေးညွှန်ကြားမှုဦးစီးဌာနကို RFA ကတယ်လီဖုန်းနဲ့ဆက်သွယ်ခဲ့ပေမဲ့လက်ခံဖြေဆိုတာမရှိပါဘူး။ဆက်သွေးရေးဥပဒေပုံမှန်85မှာတော့နိုင်ငံတော်လုံခြုံရေးနဲ့တရားဥပဒေစိုးမိုးရေးကိုထိခိုက်စေမဲ့သတင်းအချက်အလက်ရရှိနိုင်ဖို့နိုင်ငံသားအခွင့်အရေးကိုမထိခိုက်စေဘဲပြည်ထောင်စုအစိုးရအဖွဲ့ကလိုအပ်သလိုညွှန်ကြားနိုင်တယ်လို့ဖော်ပြထားပါတယ်။ရန်ကုန်မြို့ကအမျိုးသားတူကတော့လုံခြုံရေးစိုးရိမ်တဲ့အတွက်စင်ကတ်ကိုမှတ်ပုံတင်မှာမဟုတ်ဘူးလို့ပြောပါတယ်။လက်ရှိတုံးနေတော့ MPK နဲ့ Oridu ပေါ့နော်။နောက်ခုစလုံးကထိုင်ရနေပြီးတော့မှတ်ပုံတင်ထားတဲ့ဟာကိုပဲဝင်လာတဲ့ကတ်တွေကျွန်တော်ကိုယ်တိုင်မှတ်ပုံတင်ထားတော့မဟုတ်ဘူး။ကျွန်တော်မှတော့တူတူပြဿနာတော့မရှိဘူးပေါ့နော်။စင်ကတ်နဲ့ပတ်သက်ပြီးအခုထိလည်းမရှိသေးဘူး။ဘယ်တော့ဖြစ်လာမလဲတော့ကျွန်တော်မသိဘူးပေါ့နော်။စင်ကတ်မှတ်ပုံတင်ခိုင်းတယ်ဆိုတာလည်းဟိုအကြောင်းပြချက်ရှိပဲနဲ့တင်ခိုင်းတာမဟုတ်ဘူးလေနော်။သူတို့တစ်ဖက်ကနေပြီးတော့ဒီစင်ကတ်ကနေပြီးတော့နီမျိုးတုံနဲ့ထပ်ကင်လိုက်ချင်တဲ့ဟာတွေအဲရှိလို့ဒီမှတ်ပုံတင်ခိုင်းတယ်လို့ပဲကျွန်တော်ကတော့မြင်တာပဲပေါ့နော်။စစ်ကောင်စီကတော့မှတ်ပုံတင်ထားတဲ့စင်ကတ်တွေကိုမှန်ကန်မှုရှိအောင်စစ်ဆေးဖို့ဆက်သွယ်ရေးအော်ပရေတာတွေကိုညွှန်ကြားထားပါတယ်။မှတ်ပုံတင်ပြီးသားစင်ကတ်တွေကိုလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝန်ကြီးဌာနရဲ့ EI database နဲ့တိုက်ဆိုင်စစ်ဆေးမယ်လို့ထုတ်ပြန်ထားပါတယ်။လက်ရှိမြန်မာနိုင်ငံမှာမိုဘိုင်းဆက်သွယ်ရေးဝန်ဆောင်မှုတွေကိုကုမ္ပဏီ၄ခုကလုပ်ဆောင်နေတာပါ။အာဏာမသိမ်းခင်ဈေးကွက်ခန့်မှန်းချက်အရ MPT ကုမ္ပဏီနဲ့
အတမ်ကုမ္ပဏီတို့ကဈေးကွက်ရဲ့30ရာခိုင်နှုန်း၊ Mytel က25ရာခိုင်နှုန်း၊ Ooredoo က15ရာခိုင်နှုန်းစီအသုံးပြုသူဈေးကွက်ကိုပိုင်ဆိုင်ထားတယ်လို့ Nikkei Asia ရဲ့2022ခုနှစ်ဇူလိုင်လ10ရက်နေ့သတင်းမှာဖော်ပြထားပါတယ်။အာဏာသိမ်းပြီးတဲ့နောက်စစ်ကောင်စီဟာအတိုက်ခံအင်အားစုတွေရဲ့လှုပ်ရှားမှုတွေကိုစုံစမ်းထောက်လှမ်းဖို့ကျူးပန်းရာမှာတယ်လီဖုန်းဆင့်ကအသုံးပြုသူတွေရဲ့အချက်လက်မလုံခြုံမှုတွေဖြစ်လာပါတယ်။ဒါကြောင့်နော်ဝေးနိုင်ငံအခြေစိုက်တယ်လီနော့ကုမ္ပဏီကတာဝန်ခံမှုရှိတဲ့စီးပွားရေးလုပ်ငန်းဖြစ်စေဖို့တယ်လီနော့မြန်မာကိုရောင်းချပြီးမြန်မာနိုင်ငံကထွက်ခွာခဲ့တာလို့2022ခုနှစ်မတ်လ18ရက်နေ့ကထုတ်ပြန်ခဲ့ပါတယ်။အဲဒီနောက်တယ်လီနော့မြန်မာရဲ့ဆက်သွယ်ရေးကွန်ရက်ကိုအတမ်ကလွှဲပြောင်းယူထားတာပါအလားတူပဲ Ooredoo မြန်မာကလည်းအခုနှစ်စက်တင်ဘာလ10ရက်နေ့ကသူ့ရဲ့လုပ်ငန်းတွေကိုရောင်းချဖို့လက်မှတ်ထိုးလိုက်ပြီလို့ထုတ်ပြန်ခဲ့ပါတယ်ခင်ဗျာကျွန်တော်တင်အောင်ခိုင်ပါဒီသတင်းတွေကို American နိုင်ငံ Washington DC မြို့ကနေစူးစီးတင်ပြခဲ့တာပါ